အားလုံးပဲမင်္ဂလာပါကျွန်တော်အန်နီကောတီယန်နေကြိုးစားရတယ်ဒီနေ့ကျွန်တော်လက်ထက်မှာရောက်နေတဲ့အလုံးလေးနှလုံးကတော့ပြောမယ်ဆိုရင်တော့ Apple မှာအသစ်ဆက်ဆက်လောက်လာတဲ့ iPhone 11 Pro နဲ့11 Pro Max ပဲဖြစ်ပါတယ်။ကြိုင်ကြရတဲ့ထက်မှာကတော့ဒီကောင်က11 Pro ကိုပြောမယ်ဆိုရင်တော့ခေစကားနဲ့ခေါ်မယ်ဆိုရင်တော့သူက SCD လေးပါပုံမြင်ပပလေးနဲ့ကန်လို့တော်လေးကောင်းတယ်။11 Pro Max ကတော့သူကတော့အကိတ်ကြီးလို့ပြောလို့ရပါတယ်။ဘာလို့လဲဆိုတော့ Jack ကြီးနေပဲတက်ထဲမှာတကယ် heavy ဖြစ်နေပါတယ်။နှလုံးလုံးကဒီဇိုင်းအပြင်တော့မိုက်တယ်။ဒီတစ်ခါက Apple ရဲ့ Speed Grey ကတော်တော်လေးမိုက်သွားတဲ့ထက်မှာပါပါတယ်။အရင်တစ်ခါတော့ Speed Grey တွေကသူကအနက်ဘက်ကိုတော်တော်လေးတက်နေတဲ့ထက်မှာပါတယ်။ဒါပေမဲ့ဒီတစ်ခါ Speed Grey ကအနက်ဘက်မှာတန်းဘူး။ Grey ဘက်လေးနည်းနည်းလေးတန်းတယ်။အရောင်လေးတော်တော်လေးလှတယ်။ရှေ့ရောက်နောက်တော့ glass နဲ့လှုပ်ထားပေးတယ်။ခေါက်လိုက်တာမှာလည်းတိတာပါတယ်။အကျန်းခံမခံကတော့စမ်းကြည့်ပါပဲ။တိပါပါ။ကျွန်တော်လည်းခုချိန်ကြီးတော့မဆမ်းရသေးပါဘူးပြ။ဆိုတော့ camera triple camera setup တွေနှလုံးလုံးမှာတော့တူပါတယ်။သူတို့ကင်မရာတွေကိုရုပ်တရက်ကြည့်လိုက်ရင်ရုပ်ဆိုးတယ်လို့ခံစားရပါတယ်။ online မှာလည်း throw နေရတယ်တော်တော်များလည်းတွေ့နေရတယ်။ဒါပေမဲ့လည်းတကယ် flat ထဲမှာကိုက်ရနေတာမှာအဲ့လောက်ကြီးရုပ်ဆိုးတယ်လို့ပြောလို့မရပါဘူး။ကင်မရာလည်းအပြင်ဘက်ကိုတအားကြီးထွက်နေတာလည်းမဟုတ်ဘူး။နည်းနည်းလေးမဆူဆောင်လေးပဲထွက်နေတာဖြစ်ပါတယ်။ဆိုဘတ်တန်တွေနှိပ်ကြည့်ရလဲ iPhone ကိုက်ရတဲ့ fee ကတော်တော်လေးမိုက်တယ်လို့ပြောလို့ရတယ်။သူနှိပ်ရတဲ့ fee ကတော်တော်လေးကိုမိုက်ပါတယ်ဗျ။အပေါ်ဘက်ချက်မှာတော့ဘာမှပါမလာဘူး။အောက်ဘက်ချက်မှာတော့ mic တစ်ပေါက်ရဲ့ပြီးတော့ရင် speaker တစ်ပေါက်ရဲ့ပါလာတွေ့ရပါနောက်ထပ်မှာတော့ mic တစ်ပေါက်ရဲ့ triple camera setup ရဲ့ပြီးတော့ flashlight လေးပါလာတွေ့ရပါရှေ့ဘက်ခြမ်းမှာတော့ထင်းထင်းရှားရှားကြီးနေတဲ့ notch ကြီးတွေနဲ့ပါပြပြပြလေးတွေမြင်ရတာကိုတွေ့ရပါမယ် okay ဒါလေးကတော့သူရဲ့ body bay device တော်လေး mic တယ်အလေးအနက်အဖြစ်ပြောမယ်ဆိုရင်တော့ဒီ iPhone 11 Pro က11 Pro Max တက်ကိုပို့ပြီးတော့ပေါ့နေပါတယ်188 gram နဲ့226 gram ဆိုတော့လေအဲ့လောက်တော့ရှိမှာပေါ့ဘာလို့လဲဆိုတော့ပို့ပြီးတော့တည်တာနေပါတယ်ဆိုတော့ screen size ကပြောမယ်ဆိုရင်တော့ဂိမ်းမသမားတွေကတော့11 Pro Max ကိုကြိုက်ပါလိမ့်ရင် screen ကြီးကြီးနဲ့ဂိမ်းတော်တော်လေးစိုးလို့ကောင်းမယ်ကျွန်တော်ပုံမှန် internet သုံးတယ်နောက်တစ်ခါ social media တွေသုံးတယ် daily use မှာအသုံးပြုနေတဲ့သူတွေတော့ကဒီ11 Pro ပဲသူတို့ပို့ကြိုက်ပါလားဘာလို့လဲဆိုတော့လက်တစ်ဖက်တည်းနဲ့ device တစ်နိုင်လေးသုံးရတာတော်လေးအဆင်ပြေသွားတာကိုတွေ့ရပါတယ်ဗျနောက်တစ်ချက်ကတော့ screen size နဲ့ display ပါ screen size မှာကတော့ကျွန်တော်တို့ iPhone 11 Pro က 5.8 inch နဲ့ iPhone 11 Pro Max က 6.5 inch ဆိုတော့ဒီဟာတော်တော်လေးကွာသွားဆိုတော့အဲထဲမှာရှိတယ်။နှစ်ခုလုံးသုံးထားတဲ့ display တွေက Super Retina HDR OLED တွေကိုသုံးထားတယ်ဆိုတော့ကကြာရုပ်ထပ်ပိုင်းအနေနဲ့ကပြောစရာမလိုဘူး။ iPhone တွေရဲ့ထုံးစံအတိုင်းပဲသူတို့က color တွေလုံးဝဆူဆူတွေနဲ့ပတ်ပတ်နေထွက်နေတာတွေ့ရတယ်။ပြောမယ်ဆိုရင်တော့သူ့ရဲ့ display ဘက်ကတော့အဲ့ဒီချက်တော့သဘောကျတယ်။ထွက်ခဲ့တဲ့ iPhone တွေတော်တော်များများကရုပ်ထပ်ပိုင်းတွေမှာကောင်းနေတာကိုတွေ့ရပါတယ်။ Resolution ဘက်အနေနဲ့ပြောမယ်ဆိုရင်တော့1225x1436 ဆိုတော့ပြောမယ်ဆိုရင် Full HD Plus တဲ့လေနည်းနည်းကျော်သွားပါပြီ။ Quad HD အဆင့်လည်းမရောက်သေးလို့ပြောလို့ရပါတယ်။ဟုတ်ကိုလိုကန်လည်း resolution အနေထားပါ။ pixel ကလည်းတော်တော်မိုက်ပါတယ်။458 pixel ရေးကြည့်ပဲဆိုတော့ရုပ်ထွက်ဖွာတာမျိုးတွေ၊ဂိမ်းစားတဲ့အခါမှာရုပ်ထွက်ဖွာသွားတာမျိုးတွေလုံးဝလုံးဝရှိမှာမဟုတ်တဲ့ဆိုတော့ display ဘိုင်းနဲ့ resolution ဘိုင်းကိုတော့တော်လေးသဘောကျတာကျပါတယ်ဗျ။ display နဲ့ပတ်သက်ပြီးတော့နောက်ထပ်ပြောစရာတွေအများကြီးကျန်ပါသေးတယ်။ဥပမာ Dolby Vision တွေကျွန်တော်တို့နေအောင်ထဲမှာ 800 nixie ရတာမျိုးတွေနောက်ဆက်နေတာ 120 hertz touch sensing ပါတဲ့အတွက်ကြောင့်လို့ကျွန်တော်လုံးဝ response တော်တော်လေးမြန်မယ်လို့ပြောလို့ရပါတယ်အဲ့ချက်တွေတော့ကျွန်တော်အသေးစိတ်စမ်းပြီးမှ review နဲ့အတူတူကျွန်တော်ပြန်လာခဲ့ပါမယ်ဗျနောက်တစ်ချက်ကတော့သူ့မှာပါတဲ့ chipset ပေါ့နော်နောက်လုံးလုံးမှာက Ethernet မှာ Ethernet chipset ကိုသုံးနေတာဆိုတော့ကပြီးခဲ့တဲ့နှစ်ကထွက်ခဲ့တဲ့ A12 မှာတော့တော်တော်လေးကျန်ခဲ့တဲ့အနေထားပါအခုဒီမှာ Ethernet ဆိုတော့ gaming mic နဲ့ကျန်တဲ့ multitasking mic တွေတခြားအပိုင်းတွေမှာကပြောစရာမလိုတော့အောင်ကောင်းမယ်လို့တော့ကျွန်တော်ထင်ပါတယ်အသေးစိတ်ကိုတော့ game ပို့ဆိုပို့ဆက်ဆော့ပြီးကျွန်တော်စမ်းကြည့်ပါဦးမယ်အဓိကတော့11 Pro Max နဲ့ gaming mic ကိုအရင်ဆုံးစမ်းကြည့်ပါဒါမှ gamer တွေဘလို့အနေထားရှိမလဲဆိုတာတစ်ချက်သိရမှာပဲဖြစ်ပါတယ်ဗျနောက်တစ်ချက်ပိုင်းကကင်မရာဘက်မှာကင်မရာဘက်မှာကထူးထူးခြားခြားသူကတွဲမှာကပဲစဲကြီးတုံလုံးတုံထားတယ်သူများတွေလိုမျိုးတွဲလို့13လို့အဲ့လိုမျိုး822အဲ့လိုမျိုးတွေတုံးတာမဟုတ်ဘူးရှင်းရှင်းလင်းလင်းပဲတခါတည်းအပြက်တွဲမှာကပဲစဲတုံလုံးရှင်းအောင်ဒါမှလာမပြောနဲ့ဆိုတော့အဲ့အနေထားမှာကျွန်တော် online မှာလက်ရှိဓာတ်ပုံတွေရိုက်ထားတာ low light တွေမှာတော်လေးကောင်းသွားတာကိုတွေ့ရပါတယ်ဆိုတော့ကျွန်တော်လည်းစမ်းကြည့်ရအောင်ပဲပြီးခဲ့တဲ့ series တွေမှာတော့က Apple တွေရဲ့ low light ကတက်ပြီးတော့အဆင်မပြေခဲ့ဘူးအဲ့ဒီအဆင်မပြေမှုဒီမှာတခါလေးပြင်လိုက်လေဆိုတဲ့ခါကျတော့ဒါကကင်မရာဘိုင်းမှာက improve ဖြစ်လာတယ်လို့ပြောလို့ရပါတယ်အဲ့ကင်မရာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုလည်းဒီဒီတစ်ချက်ပြန်ပြီးတော့စမ်းကြည့်ရပါဦးမယ်ပြသူ့ရဲ့ selfie ကင်မရာဘိုင်းမှာက तू ကကင်မရာနှလုံးသုံးထားတယ်လို့ပြောလို့ရပါတယ်တွဲမှာကပဲစတလုံးနဲ့နောက်တစ်ခါ 2F3D ကင်မရာတလုံးသုံးထားဆိုတဲ့ခါကျတော့ selfie နဲ့ပတ်သက်ရင်လည်းတော်တော်လေးမှိုက်သွားပြီလို့ပြောလို့ရပါတယ်ငါတို့ကတော့ selfie မှာတော့တိတ်တော့မှိုက်သေးဘူးဒီတစ်ခေါက်မှာတော့တော်တော်လေးမှိုက်သွားတယ်လို့ပြောလို့ရပါတယ်ပြနောက်တစ်ချက်နေနဲ့ battery bank မှာ battery bank မှာကတော့ iPhone 11 Pro မှာက3190နဲ့11 Pro Max မှာ3969ဆိုတာကိုယ့်လိုကန်လည်းလို့ပြောလို့ရပါတယ်4000ဆိုတော့4000ထည့်ပေးလိုက်ပါဒီကောက်ဆိုတော့3200ဆို3200ထည့်ပေးလိုက်ပါလားအဲ့လိုလည်းမဟုတ်ပါဘူးအခုကကိုယ့်လိုကန်လည်း3969ရဲ့3190ရဲ့ဆိုတော့ဒါကပြီးခဲ့နှစ်ကစာရင် battery ampere ပိုများလာတယ်လို့ပြောလို့ရပါတယ်နောက်တစ်ချက်က 80 watt fast charging နေလဲပါလာတယ်ဆိုတဲ့ခါကျတော့ battery ကကြာကြာလေးခံမယ်လို့ထင်လို့ရပါတယ်မနစ်ကထက်ကိုပို့ပြီးတော့ခံလာမယ်လို့ထင်ရပါတယ်၄နာရီသုံးဖို့
9နာရီလောက်ပို့ခံမယ်လို့ထင်ရတယ်အဲ့ဒါလည်းအသေးစိတ်စမ်းကြည့်အောင်ပါပဲကျွန်တော်သိမှာပါဗျဟုတ်ကဲ့ပါဒါလေးကတော့ iPhone 11 Pro နဲ့11 Pro Max ကိုကျွန်တော်ရဲ့ fan တွေကအမြင်လေးကြွေးထားတာပါအသေးစိတ်အချက်အလက်လေးတော့ကျွန်တော်အသေးစိတ်တိတိကျကျ detail စမ်းပြီးမှာပဲဘာတွေကောင်းလဲဘာတွေမကောင်းလဲဆိုတာကိုကျွန်တော်ပြန်လုပ်ပြန်ပါခင်ဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ